အားလုံးမင်္ဂလာပါကျွန်တော်တုတ္တာဆံပါသားရော့98ကတ်ထဲကမိုင်နာကတ်တွေရဲ့အသေးပေကိုအခြေခံအဖြစ်ဘယ်လိုဖွဲ့ဆိုနိုင်တယ်ဆိုတာကိုကျွန်တော်နှီးလန်ပြပေးပြပါဘီဒါမဲ့သားရော့မာစတာဖြစ်ခြင်းနဲ့မိတ်ဆွေအနေနဲ့ဒီစိတ်လောက်မတင်အားရကြီးနေလို့မရပါဘူးကတ်တွေရဲ့အကြောင်းကိုအသေးစိတ်မဟုတ်ရင်တောင်မှအတန်အသင့်နားလည်ထားဖို့လိုပါသေးတယ်အဲဒါလို့နားလည်ထားဖို့ဆိုတာကလည်းမူလဖွဲ့ဆိုချက်တွေကိုထဲထဲဝုံဝင်းသိနားလည်ထားဖို့ လို့အပ်ပါတယ်ဒီနေ့ပြောပြမယ့်သင်ခန်းစာကအခြေခံအဆင့်ထက်မြင့်တက်လာစီဖို့အကြံပြုတဲ့သင်ခန်းစာမျိုးဖြစ်ပါတယ်ဒီနေ့မိုင်းနာကတ်တွေရဲ့အစအ우ဆုံးကတ်ဖြစ်တဲ့ is of one ဆိုတဲ့ကတ်ကိုကျွန်တော်ဆက်ပြီးတော့ရှင်းပြပေးပါမယ်ဒီတော့ကတ်ပြားကိုကြည့်လိုက်အောင်ကြည့်တဲ့အခါကတ်တွေကိုအခြေခံအားဖြင့်အမြင်တိုင်းကြည့်ပေးပါကျွန်တော်ကတော့ ee weight crazy ဖြစ်လို့သူ့ရဲ့ကတ်တွေနဲ့ပဲကျွန်တော်ရှင်းပြပေးပါမယ်တခြားကတ်တွေအကြောင်းသိကျင်တာမျိုးဆိုရင်တော့ကျွန်တော်ရဲ့သင်တန်းနဲ့ join နိုင်ပါတယ် ဒီမှာသင်တဲ့မှာတော့ AE ဝေးရဲ့ကတ်တွေနဲ့ပဲကျွန်တော်ရှင်းပြပေးမှာပါ။ဒါပေမဲ့မိမိတင်ကြားလိုတဲ့ကတ်အမျိုးအစားအရာသီးသန့်တန်းကွဲဖွင့်ပြီးလဲကျွန်တော်တင်ကြားပေးနိုင်ပါတယ်။သင်တဲ့မူမှာထားတော့အမျိုးအစားအလုံးကိုမပြပေးနိုင်ဘူးဆိုတာကအမျိုးအစားတွေကအင်တာနက်များပြားလှုံးနေတဲ့အတွက်ကြောင့်ဖြစ်ပါတယ်။နမူနာအဖြစ်ထားတော့အမျိုးအစားတွေအကုန်လုံးကိုဒီ website မှာကြည့်နိုင်ပါတယ်။သူစုပေးထားတဲ့ထားတော့အမျိုးအစားတွေကအများကြီးပါပဲ။ဒါတော့မှအကုန်မဟုတ်သေးပါဘူး။ထားမှတော့ ကတ်တွေကိုအမြင်တိုင်းကြည့်တတ်ရမယ်ဆိုတဲ့နေရာမှာတူပြထားတဲ့ငမိတ်အမြင်ကိုအမြင်တိုင်းအရင်ကြည့်တတ်အောင်လုတ်ပေးရပါမယ်။အခုပြထားတဲ့ဒီကတ်ထဲမှာလက်တစ်ဖက်ကတိမ်တွေချားတဲ့ကောင်နေပြီးတော့ပေါ်ထွက်လာပါတယ်။ဒုတ်ချောင်းကိုပေးအပ်လာတဲ့သဘောမျိုးပါ။ဒါမှမဟုတ်ဒုတ်ချောင်းကိုကင်ပြထားတယ်လို့ကျွန်တော်တို့ယူခြင်းလဲယူနိုင်ပါမယ်။အဲ့ဒီဒုတ်မှာရွက်နှုတ်ထွက်နေတဲ့တစ်ခက်သုံးခက်ပါဝင်နေပြီးတော့ထိတ်ဆုံးကတစ်ခက်ဟာအရွက်လေးရွက်နဲ့တိစောက်ထားတာကိုမိတ်ဆွေတို့မြင်နိုင်ပါမယ်။ကြမ်းတဲ့တစ်ခက်တွေကတော့ သုံးရွက်စီပဲပါဝင်ပါတယ်။ဒါအပြင်တိရွက်တစ်ချို့ဟာကြွေကြနေတဲ့ပုံစံမျိုးတွေပါဝင်လာပါတယ်။စုစုပေါင်းကြွေကြတဲ့တိရွက်ဟာရှစ်ရွက်တိတိရှိပါတယ်။ပြီးတော့အောက်ခြေမှာတောင်ကုန်းတွေ၊မြစ်တွေ၊တိပ်ပင်တွေ၊ဟိုးခတ်ဝဲဝဲကရေတိုက်တွေကိုလည်းကျွန်တော်တို့မြင်တွေ့နိုင်ပါတယ်။ဒါဟာရိုးရှင်းစွာကြည့်လိုက်တဲ့ပရမအူစုံအမြင်ဖြစ်ပါတယ်။ဒီအမြင်ကိုမြင်ပြီးဆိုမှနောက်ထပ်စဉ်းစားစရာတွေဖြစ်ပေါ်လာပါလိမ့်မယ်။ဥပမာအားဖြင့်ဒုတ်ကောင်သားသူကဘယ်သူလဲ။ တို့မှာပါလို့တက်ခဲ့တုံးခဲ့ပါဝင်ပြီးတော့ထိတ်ဆုံးကဘာလို့လေးရွက်သေးဖြစ်နေရတာလဲသိရွက်ရှစ်ရွက်ဘာကြောင့်ကြွေကြရတာလဲခတ်ဝဲဝဲကရဲတဲ့ကြည်ကဘာကိုပြောနေတာလဲအပြာရောင်မြက်တစင်းကဘာလို့စီးစင်းနေတာလဲစာဖြင့်ပေါ့တွေးစရာတွေအများကြီးထပ်တွေးရပါလိမ့်မယ်အဲ့ဒီလိုတွေးရမယ့်အဆင့်တွေကတော့ပညာရှင်အဆင့်ကိုတက်လှမ်းကျင်တဲ့လူတွေစူးစမ်းရတော့မှအဆင့်တစ်ခုဖြစ်ပါတယ်အခြေခံမှားတွေအတွက်ပုံနမိကိုကြည့်လိုက်ုံနဲ့ဟောနိုင်ပြီလို့ယူဆခြင်းယူဆနိုင်စရာရှိပေမဲ့လို့ပညာရှင်အဆင့်က ကတ်တစ်ခုကဘာကိုပြောနေတာလဲဆိုတာကိုတိတိကျကျထပ်မန်းနားလည်တတ်ဖို့လိုပါသေးတယ်။ဒီတော့ဘာတွေထပ်ပြီးသိထားဖို့လိုတယ်လဲဆိုရင်ထားတော့တကက်ချင်းစီရဲ့ဖွဲ့စည်းပုံတွေပာဝင်နေတဲ့နှမိတ်တွေရဲ့စုလို့ချက်တွေရေးချဲ့ထားတဲ့အကြောင်းတွေရဲ့သဘာဝတွေစအဖြင့်သိနိုင်တယ်များသိအောင်ကြံစောင်းစူးစမ်းထားတဲ့မှာလေဒီလိုတွေသိနိုင်ဖို့ကတာမန်စာအုပ်စာရန်လောက်နဲ့မပြည့်စုံတတ်ပါဘူးကျွန်တော်ဖတ်မှုတဲ့စာအုပ်တော်တော်များများမှလည်း အသေးစိတ်ဒီရေးထားတာတွေနဲပါလေဒီစာအုပ်ထဲမှာတော့မှကတ်တစ်ခုကိုအချက်၁၀ချက်လောက်ပဲဖြန့်စို့ရေးပြထားတာကိုတွေ့ရပါတယ်ဒီလိုအသေးစိတ်ဖြန့်စို့မှုတွေကိုနားလည်နိုင်ဖို့ကတော့တကယ်ထားတော့ပညာရှင်ကြီးတွေစီကနေသင်ယူနိုင်မှသာဖြစ်နိုင်ပါတယ်မဟုတ်ရင်တော့ထဲထဲဝုံဝုံသိနိုင်ဖို့ဟာမလွယ်ကူလှပါဘူးကျွန်တော်အနောက်တိုင်းရဲ့ထားတော့သင်ကန်းစာတွေကိုအွန်လိုင်းစနစ်နဲ့တရိပ်သင်ယူခဲ့မှုပါတယ်သင်တန်းတော်တော်များများကတာမန်အားဖြင့်ပဲသင်ပြီးနိုင်တာကိုကျွန်တော်တွေ့ရပါတယ် ဥမာအပြင်အခုဒီကတ်မျိ स स ုးဆိုရင်အတက်ဆိုရင်ဘယ်လိုဟောဇောက်ထိုးဆိုရင်ဘယ်လိုဟောဘေထာနာမှာကြာနေဘယ်လိုဟောဆိုတာလောက်ပဲတို့ရုံတင်ပေးပါတယ်အဲ့ဒီကတ်မှာဘာတွေပါဝင်နေတယ်ဘယ်လိုဖွဲ့စည်းထားတယ်ဘာကြောင့်ဖွဲ့စည်းထားတယ်အဲ့ဒီနမိ့ဟာဘာဖြစ်တယ်ဆိုတာမျိုးကိုတော့အသေးစိတ်တင်ပေးတဲ့သင်တန်းမျိုးကတော်တော်ကိုရှားပါတယ်ဒါပေမဲ့ထားတော့ဒီပလိုမာအတွက်သင်တန်းတစ်ခုကိုစက်သွဲ့သင်ယူကြည့်တဲ့အခါမှာကျွန်တော်လိုချင်နေတဲ့အချက်တွေကိုတိတိကျကျသင်ပြပေးနိုင်တာကိုတွေ့ရပါတယ်မိတ်ဆွေတို့လည်းစိတ်ဝင်စားမယ်ဆိုရင်အဲ့ဒီသင်တန်းလင့်ကိုကျွန်တော် eBay ဖိုင်ရဲ့အောက်က description ထဲမှာ link ချပေးထားပါမယ်။ဒါတော့ cost တွေကမိတ်ဆွေတို့နဲ့လည်းတော့ဈေးကြီးချင်းကြီးနိုင်ပါတယ်။ဒါပေမဲ့ပေးရဂျိုးနေတဲ့သင်တန်းတွေဖြစ်ပါတယ်။စိတ်ဝင်စားမယ်ဆိုရင်လေးလာကြည့်ပေါ့။ကျွန်တော်ပေးထားတဲ့ link ကနေဝင်ပြီးတော့လေ့လာမယ်ဆိုရင်သင်တန်းကြီးတတ်တာဈေးမှဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့တို့သင်တန်းသားဖြစ်တဲ့ကျွန်တော်ကတို့ပေးထားတဲ့ link ကိုမျှဝေပေးတဲ့အတွက်ကြောင့်ဖြစ်ပါတယ်။ဒီတော့ခုကတ်ကလေးကိုကျွန်တော်တို့လေ့လာကြည့်လိုက်ရအောင်။ဒီကတ်ကိုချုပ်ပြောမယ်ဆိုရင်တော့စိတ်အားထက်သန်မှု အလို့စနာခြေလမ်းတိတွန်းအားလိုကျွန်တော်တို့တူကြုတ်နမိတ်ဖြန့်ဆိုးနိုင်ပါတယ်ဒိဗေကိုကျွန်တော်တို့ဒီလိုခတ်တူတူလေးဖြန့်ဆိုးနိုင်ပါတယ်ဒုတ်ကဖြစ်တဲ့အတွေ့မိဒတ်ကိုကိုးစားပြုပါတယ်ဒီကက်ဟာမိဒတ်ရာစီဖြစ်တဲ့မိတ္တတိန်ဒနုဆိုရယ်ရာစီကွင်း၃ခုနဲ့ဆက်စပ်နေပါတယ်ဒါတွေကတာမန်စာအုပ်စာပေတွေထဲမှာတင်ကြားရတဲ့ပုံစံမျိုးဖြစ်ပါတယ်သင်တတ်မှုအရာပြောရရင်တော့မမြင်ရတဲ့လောကကနေထွက်ပေါ်လာတဲ့လက်တစ်ဖက်ဟာဖုရားသခင်ရဲ့လက်ဖြစ်ပါတယ် ညာဘက်လက်ဖြစ်တဲ့အတွက်ကြောင့်ပေးတော်လက်လိုအသေးပေရပါတယ်။အဲ့ဒီလက်မှာအလင်းရောင်တွေပ ಾವ ဝင်နေပါတယ်။အဲ့ဒီအလင်းရောင်တွေကမျောလင်းခြင်းနဲ့အပြူတဘိုးကိုစောင့်ပါတယ်။ဖရဲတကင်ကကို့ရဲ့မျောလင်းချက်တွေကိုဖြေစွမ်းပေးလိုက်တဲ့သဘိုးလိုလေယူဆနိုင်ပါတယ်။အပြူတဘိုးဆောင်တဲ့စွမ်းရင်ဖြစ်ပါတယ်။ဒုက္ခဟာတချောင်းနဲ့ပ ಾವ ဝင်တဲ့အတွက်အခွင့်လန်းသစ်တစ်ခုလိုဆိုလိုရရောက်ပါတယ်။နံပါတ်ဖွင့်ဆိုချက်တွေကိုကျွန်တော်ပထမဗီဒီယိုဖိုင်ထဲမှာပြောပြထားဖို့ပါပဲ။ပြန်ပြီးတော့လေ့လာကြည့်ပါ။ပြီးတော့ ဒုတ်ဟာစိတ်အားထက်သန်မှုပြင်းပြတဲ့စိတ်ဆန္ဒလှုံ့ဆော်မှုနဲ့ရီမန်းချက်ကိုကိုစားပြပါတယ်ဒုတ်ချောင်းထိုက်ကသက်ရွက်လေးရွက်ဟာဓာတ်လေးပါးနဲ့ရာစီလေးမျိုးကိုကိုစားပြပါတယ်အနောက်တိုင်းမှာကတော့မြန်မာလိုရာစီအမှုသုံးခုမဟုတ်ပါဘူးရာစီလေးမျိုးအယူဆကိုပဲယူဆတတ်ကြပါတယ်အဲ့ဒီဒုတ်ပေါ်ကသက်ရွက်နုတွေထွက်ပေါ်နေတာကိုជីထွားမှုနဲ့ပြောင်းလဲမွေးဖွားမှုလို့ခေါ်ပါတယ်ကြွေကြသွားတဲ့သက်ရွက်တွေကတော့ကြီးယဉ်မှုနဲ့အပြောင်းလဲကိုကိုစားပြတဲ့သင်္ကေတတွေဖြစ်ပါတယ် ပြေတော့တိရွတ်တွေဟာစွစုပေါင်းဆက်ရှိရွတ်တီတီရှိပါရယ်အစိုင်းအောင်နဲ့ရင်းညွန်းထားတဲ့အဲ့အွဲကြီးသောမှုရဲ့သဘောတွေပာဝင်နေပြီးတော့ညှော်လင့်ကျဲ့လိုလဲဒိဗေရပါရယ်ဒိဗေတိကြကတော့အခွံလန်းတစ်ကိုရရစေတဲ့လှောက်ဆောင်မှုတစ်ခုလို့ဒိဗေရပါရယ်တိငိမ့်ဟာတိငိမ့်မှုနဲ့အတွင်းစိတ်ကိုကိုစားပြုတ်ပါရယ်ဒီနေရာမှာတိငိမ့်မှုဆိုတဲ့ဇာကားကကက်နောက်ွယ်ကလှုပ်ဝက်ချက်တစ်ခုကိုဖြန့်စို့လိုက်တာဖြစ်ပါရယ်မူလဖြန့်စို့ချက်တိုင်းဖြန့်စို့ရမယ်ဆိုရင်တော့ အပြောင်းလဲလို့အထိပယ်ရပါတယ်။အပြာရောင်မြစ်ဟာလွတ်လပ်ချင်းတဲ့ဘဝရည်စည်းဆောင်ရဲ့အထိပယ်ဖြစ်ပါတယ်။ဟိုးအဝေးမှာရှိနေတဲ့ရေတိုက်ကတော့တည်ဆောက်မှု၊ကာကွယ်မှု၊လုံခြုံမှုနဲ့တကူဩဇာကိုကိုးစားပြုပါတယ်။ရေတိုက်နားမှာရှိနေတဲ့တောင်ကုန်းလေးတစ်ခုဟာရီမန်းကျက်နဲ့မြင်မားတဲ့အောင်မြင်မှုတွေကိုကိုးစားပြုပါတယ်။တိပင်သုံးပင်ကတော့ကြီးထွားမှု၊အိုမင်းဟင်းရမှု၊မိဘနဲ့သားသမီး၊မြို့ပွားခြင်း လွတ်လက်ချင်းနဲ့အုတ်စုဖွဲ့စည်းတွေကိုကိုစားပြုတ်ပါတယ်။ဒါတွေဟာကတ်ထဲမှာပါဝင်နေတဲ့အချက်တချိ न न ု့ကိုဖြန့်ဆိုပေးလိုက်တာဖြစ်ပါတယ်။အយ៉ាងသုံးဆွဲထားပုံအကြောင်းတွေဓာတ်တွေရဲ့သဘောတရားတွေဂျူတွေနဲ့ဆက်ဆက်နေတာတွေကိုကျွန်တော်ပြောသေးပါဘူး။ဒီနေ့တင်ကန်းစာမှာအတိအကပြောချင်တာကသားရောမတ်စတာဖြစ်လာဖို့အတွက်ဒီလိုအခြေခံအယူဆတွေကိုချုပ်တင်ထားလဲတည်ထားတဲ့လေလို့ဆိုလိုချင်တာပါ။ဒီချက်တွေကိုအကုန်လွတ်ကျနေစီရမလို့ပါဘူး။ဒါပေမဲ့ ဒီလိုအခြေခံကြကြတိထအောင်လှုပ်ချင်းဟာလေထားတော့မော်ပေါက်စီတယ်လှုပ်ဝှက်ချက်တခုဖြစ်ချောင်းကိုမိတ်ဆွေလိုနားလဲထားတဲ့မှာလေဒီလိုနားလဲထားခြင်းအပြင်လက်တွေဟောကြတဲ့နေရာမှာမိငုံအလိုက်ဟောဆူချက်တွေဟာပိုပြီးတော့တိတာထင်ရှားမှုနဲ့မှန်ကန်တဲ့အယူဆတွေကိုဖြစ်လာစေမှာဖြစ်ပါတယ်ဒါမဲ့ဒီလိုအသေးစိတ်တွေတိမထားရင်ဟောလို့မရတော့ဘူးလားဆိုတော့ဒီလိုလည်းမဟုတ်သေးပါဘူးထားတော့မှထူးသတ်မှတ်ထားတဲ့စီမင်းမရှိပါဘူးမိမိရဲ့နှလုံးသားထဲကနေဖြစ်ပေါ်လာတဲ့ နမိတ်တွေကပြောလာတဲ့အကြောင်းတရားတွေကိုအလေးနဲ့ောက်ယူတတ်ဖို့ကသာအဓိကကျပါပဲခုကျွန်တော်နမူနာပြောပြနေရတဲ့ဆိုတာကလည်းမူလထားတော့ပညာရဲ့သဘောတရားကိုသိစေချင်လို့ပါမဟုတ်ရင်ထားတော့ကပုံကြည့်ဟောရပါကွာကြချင်ရင်ကြနေတဲ့ကတ်တွေမဟုတ်လို့မှန်းခြင်းလဲမှန်းမယ်မှားခြင်းလဲမှားပါမယ်ဆိုပြီးတော့ဒါအယူဆတွေကလွဲခြင်းလဲလွဲသွားနိုင်ပါတယ်ဒီထက်ကျွန်တော်ပြောပြခြင်းတဲ့အကြောင်းအရာတွေအများကြီးရှိပါသေးတယ်ထားတော့ဟာလူတော်တော်များများထင်တတ်လို့ကြချင်ရင်လိုက်ကြနေတဲ့ကတ်တွေမဟုတ်ပါဘူး နောက်ပိုင်းကျွန်တော်အချိန်ရတဲ့အခါကျရင်ထပ်ပြီးတော့ရှင်းပြပေးပါဦးမယ်။ကြည့်ဒီနေ့တော့ဒီလောက်ပါပဲ။အားလုံးပဲပညာဗဟုသုတတိုးပွားကြပါစေဗျာ။